ဟုတ်ဒီနေ့ကတော့ day 2ပေါ့နော် day 2ကနေပြီးတော့ပြိုက်အောင်ဆိုပြီးတော့တက်လိုက်တာတက်လိုက်တာဆိုင်ကယ်နဲ့အကုန်လျှောက်တက်ဆိုတောင်ကြားရဲရောက်တော့အရန်မိုက်တယ်ကဲဆိုတော့ဒီကိုဘယ်လိုရောက်လာလဲဆိုတော့ဆက်ကြည့်လိုက်ပေါ့ကဲခုလိုဒူရာဇေကလောမျိုးတွေကနေပြီးတော့ကျွန်တော်ဒီဂိုက်တောင်လို့ရှိတဲ့ဘက်ကိုသွားနေတယ်ပြန်ဆိုတော့မောင်းရတယ်ဒါနိုင်ဝဲကြိုကြိုလောက်မောင်းရတယ်မောင်းနေမောင်းနေနေရောက်သွားတာပေါ့နော Yeah, blue tag to aro. ยาวเยเตวี้ยาวกันเลยดอมว้าโมดะคณะเทนะมูงาบ้านมันจูมาซุรุบ้านมันเล็กเฉ็ดละขอกไปบ่ล่ะบ่โลขอกอูตะมีงูมาเฉ็ดขอละเพิ่นให้หลายดอกอะเซ่บ่เมียดอกงาละเทนะบ่โลนี่ฆ่าไล่ดอกแห่ดอกเล็กคณะเทนะเออ now มาป่าวเลยทิ้งค่ะว้ายเฮ้ยจิตุหมายติเนี่ยเออตะเกียกกะโตมามาลูกออโต้เสียเลยเว้ยใหญ่เนี่ยเดี๋ยวๆๆเอ้ย1 2 3 หลุดเนี่ยကဲဒါတော့ byte down လို့ခေါ်ပါတယ်တိ ਉ ဆောင် byte ကိုတိ ਉ ဆောင် byte ကြုံညာတဲ့ byte ပေါ့နော်အဲဒီကြုံညာမှာသူကဒီတောင်မှာအဲဒီကြုံညာအဲမှာရိုက်တာဟုတ်အဲ့တော့အားကြောင့်ခေါ်တာတဲ့လှတော့လှတယ်ကဲတောင်မို့ဒီကအဆက်နဲ့တက်လာတယ်ရှာဖိနေဆိုရင်တော့တက်ဖို့မလွယ်တော့ဘူးဆိုသေးဒီဘေးမို့လို့ကဲတောင်မို့ဘယ်လိုမောင်းလဲရိုက်လိုက်အာခေါ်ရဟာသတ်တော့ကားကြီးရှိရပဲဟမ်အဲ့လိုကြိတ်နေနဲ့ဟာဒီကမိုက်ပြောင်းလာတော့ဟိုကြီးလာရပေါ့ဟိုဟွိတော်သေးဒီတားနဲ့မို့လို့လမ်းကောင်းမှာခုံလာသည်များဒီမှာကျေးဇူးတင်ရမယ်ဟိုလေတော်နဲ့ပါနေကဲအရှိရလှရဲဆိုဆက်မောင်းကြောက်
တက်လိုက်တာဆိုင်ကင်းနဲ့အကုန်လျှောက်တက်ဆိုတောင်ကြားရဲရောက်ကအရမ်းမိုက်ခုရောက်နေတာတော့တောင်ဘောကရေကူးကန်ပေါ့နော်ဟာတောင်ဘောကရေကူးကန်ရှိတာခုမှသိတယ်ဆိုကလောကတော့ဘယ်နာကြီးကြီးဘယ်နာကြီးကြီးလှနေရကလောလို့ပဲပြောပါမယ်နော်ကျွန်တော်တကယ်ချင်းပြောသလိုတကယ်ရေကမဟုတ်ပါဘူးရှောက်ပြောတာဒါသူအောက်ကစိုက်ခင်းနေသုံးဖို့အတွက်ရေဒီမှာလှောင်တယ်ပြောတယ်ဒီရေကကြတော့ဟိုးဘက်ကနေပြန်ယူတယ်ပြောတယ်ဆိုတော့အဲ့လိုမျိုးပေါ့နော်ဒီနာစိုက်ခင်းနေအတွက်ရေလောင်ကန်ပေါ့ဟေးဟွိကေကေပြန်စင်းမယ်ပြန်စင်းမယ်ကေခုနရေဦးဝံဟိုနားမှာပေါ့နော်ဆိုရေဦးဝံနေပြန်စင်းတဲ့တောင်ကုန်ဟိုแกก็เลยว้าไอ้ไอ้เปี้ยว่ะบลูอ่ะทิ้งลงไม่เอาแกก็เลยใส่เข็มหมดยกว่ะโอ้ต้องมาโหโอ้มันแล้งชื่อดีอ่ะล่ะโอ้มะเลยอุ๊ยตัวนี้อ่ะตัวนี้บ้าอยู่ลูกไอ้แล้งใส่กันสิไม่รู้วะဆိုရည်ရေကဒီတော့ဒီအောင်ဘာမပြေလို့တွားရည်တွားရည်မဒီကဲအဲ့ဒါလည်းကျွန်တော်တော်တော်လန့်သွားပါတယ်ဆိုတော့အဲ့ဒါပြီးရနေမဲ့ဗီဒီယိုတောင်ဆက်မြိုက်ပြီးတော့ဘောနော်အဲ့ဒီတော်တော်လန့်ပြီးတော့အဲ့ဒါပြန်တယ်ပြန်ပြီးတော့မြို့ထဲမှာခဏနားတယ်ပြီးတော့နောက် view point တစ်ခုထပ်သွားတယ်ဆိုတော့သွားပြီးတော့ပြန်လာပြီးတော့ coffee time တစ်ခုဝင်တယ်ဆိုတော့ဒါပဲအဲ့ဒီကတော့ပြီးသွားပြီးဘောနော်ဖြစ်တယ်လဲဆိုစတက်မော်တာနက်ပြုတ်သွားတာပဲနက်ပြုတ်သွားတော့ဘလို့မှလှည့်လို့မရတော့ဘူးနော်အဲ့ဒါပြန်တက်တော့ကောင်းရတယ်ကောင်းလဲကောင်းပြီးရောအဲ10မိနစ်လောက်မောင်းလိုက်တာပေါ့အဲမောင်းလဲမောင်းပြီးရောစီကရမ်တောင်းအေးတဒီယူလောင်းပြီးတယ်ကိုရီဂျီပ်ကဆွမ်းတော့ပြနှစ်ခါရှိပြီ။ဟုတ်မှာ 92C 3000မို့ဖြည်တာ။စီကိတ်ဘယ်လောက်တက်လဲသိကြလို့ပါဆိုမှာ
โอเคไอ้ตัวทุรังอ่ะมาอาริมาต้อนเล่นได้มั้ยเจ้าสวัสดีก็ตีต้อนเล่นได้พี่ส่วนไอ้ตัวแต่เกมมันไม่แตกหนองตัวซีเกลีเน้นๆลิแตกตัวตาคอมพิวเตอร์บ็อกซ์โหลดได้ไอ้จ่ายสั่นนูรู้อ่ะตัวอ่ะไม่ตับอูสปายชินပြောว่าတော့ฟิวส์บ็อกซ์ขาลงရှင်ตัวไอ้ดูอလုံးไม่ลงวะเนาะเนี่ยตูเลิกว่าล่ะแหละฟิวส์บ็อกซ์เว้ยตูโหลดดิโหลดว่าเปลี่ยนกาวมาเลยสรุปเราก็เลิกเลยแต่ไม่อยาก A few moments later ใช่ใช่บลูเปลี่ยนได้เปียวๆใช่นี่ปลายแล้วสกีดิลงอ่ะสกาเล่เปลี่ยนได้ไซเคิลเล่เปลี่ยนได้บาลาลาดาวน์ได้เนาะซินดี้โอเคเมริกาจีปเดียเปลี่ยนด้วยนี่ไงกูเลยชื่อมาไกด์ไลน์เปิ้ลตั้มเลยอ๋อตีแล้วเหมี่ยวเนี่ยอุปนท็อปจีปฟีลลิ่งอ่ะเหรอลงอ่ะดูမျိုးမျိုးฟีลลิ่งดีอย่ามากเลยကျွန်တော်တို့ဒီ Jeep ပေးမောင်းတာကတော့ဒီမြက်ရတနာစီဆိုင်ကပိုင်ရှင်ပဲဖြစ်ပါတယ်ဆိုတော့ဒီစီဆိုင်အောင်ပန်းအဝင်မှာရှိပါတယ်ဗျမနေနဲ့ကားရီလည်းကလီပြီးသွားပြီပေါ့နော်ဆိုတော့အဲ့ဒါနဲ့ညနေလည်းတော်တော်စောင့်နေပြီအဲ့တော့ဒီဘက် view တွေရှောက်ကြည့်ရှောက်ကြည့်နေတောင်ကြီးဘက်ကိုမောင်းလိုက်ရင်လည်းမထူးအောင်ဆိုပြီးတော့တောင်ကြီးကိုဆက်မောင်းဖြစ်ခဲ့ပါတယ်ဆိုတော့ညနေကတော်တော်စောင့်နေပြီပေါ့နော်ဒါပေမဲ့မောင်းလို့ကောင်းပါတယ်ဘယ်လိုပဲဖြစ်ဖြစ်ကျေးဇူးအဲ့ဒါဘာတွေပြောနေရလဲဆိုတော့မိုက်ကမပါတော့အင်ဂျင်တန်းဂျေရောမကြောက်ဖြစ်နေဘူးဒီခုနပြောတဲ့ဒီတောင်ဘက်ဒီဘက်ဘယ်ဘက်ထိုက်ကနေညာဘက်အဆုံးထိပေါ့နော်အဲ့ဒါအကုန်လုံးကအိမ်တွေကြီးပဲပြည့်နေတယ်ဒီကနေအောက်ကလမ်းမြင်နေရတယ်ပေါ့နော်ဒါကျွန်တော်ခုမှဒီဆိုင်ကနေလာလို့မှတွေ့ဘူးလေနော်အရင်ကလုံခဲ့တဲ့9နှစ်လောက်ကလည်းဒီတောင်ကြီးရောက်တယ်ပေါ့အဲ့တုန်းက express နဲ့လာတော့ဒါရီကအဲ့ဒါကြီးကမြင်ခဲ့ရအောင်ခုမှတွေ့ခဲ့ရတယ်ကဲခုမြင်နေရတော့တောင်ကြီးမြို့ရဲ့စင်တားကြီးညစင်တားကြီးမထိုးခင်မြင်ကွင်းပေါ့နော်တော်ကြီးမှာစင်လိုက်မထိုးရင်ကလေးကဘူးမှမရှိတော့ဘူးတော်တော်ရှင်းတယ်မီးလည်းပြက်တယ်ပေါ့နော်ဒါကူမီးပြန်လာတယ်ကသူကမီးပြန်လာတဲ့နာရီလောက်ရှိပြီမီးလည်းပြက်တယ်ရန်မီးပြက်လာရန်ကုန်လည်းတူတယ်ဒါပေမဲ့သူရှင်းတာတော့တော်တော်ရှင်းတယ်ဘာတွေကလည်းပိတ်တော့ပိတ်နေပြီထိုင်နေလူတွေလည်းရှိတော့ရှိသေးပေါ့နော်အန်ဒီဖိုင်2300ကူလေကောင်လေးရတော့ကြည့်တော့ဒီလိုဘယ်လာလဲမေးကျွန်တော်ဒီအလဲလာတာဘို့ကြီးဟာချီလေးကျဲတော့တို့ဝင်တော့တက်ဆိုကြီးချီမောင်3 2 1 go Go! Yo! Me a pu mie le. Ana gia chain na be nau ja ni lo la. Ke, chano dia zak ga ro pou ma ma be. Ho tu dia zak ga ro tu character tacha bain ya ha lo pyo wa le. Nen ne pu yo kwen ne ya character lo pyo da be tu pyo ဆိုတော့အားကြောင့်ပုံမြန်နေရဖြစ်ပါလိမ့်မယ်။ကဲတော့ဒီနေ့တနေ့ဒါတော့ပြီပါပြီ။ဆုံးဖြတ်ကြည့်ပေးလို့လဲကျေးဇူးအများကြီးတင်ပါတယ်။ Okay. Go go နော်. 3
2, 1, go!